มโนปุพพิงคมาธรรมมโนติฐามโนเมยามนัตตาสีปะทุฏฐินาภาตติวะกโรติวะตโรนันทุกขมนุฏฐิสักขังวะวาโตปะทังพระอาจารย์ก็บาပြောเลยสุดแล้วธรรมรู้เยอุสาวอจีอมูဖြစ်တဲ့တရားကတော့စိတ်ပါပဲတဲ့စိတ်တည်တန်ရှင်းမှုလို့တယ်ဓမ္မရဲ့ဥဆောင်မှုအကြီးကဲဟာစိတ်စိတ်တည်မညံ့ညွမ်းမှုအရေးကြီးတယ်စိတ်ဟာဝေနာတင်ညာသင်္ကာရခိုးတဲ့နံခန္ဓာသုံးပါးကိုလည်းဥဆောင်တယ်လို့ပဲတဇွန်တယောက်သောပုဂ္ဂိုလ်ဟာမကောင်းမှုကိုမကောင်းသောစိတ်ထားဖြင့်ကြံစည်မဲ့ပြောဆိုမဲ့လောက်ကင်မဲ့ဆိုလို့ရှိရင်လဲပင်ဟာလဲရဲ့လဲကိုဆွဲတဲ့နွားရဲ့ခြေဟာဓမ္မမို့လို့ရှိရင်ဒီလဲပင်ဆိုတာလဲကိုဆွဲတဲ့နွားရဲ့ခြေဟာကိုပဲအစင်လိုက်ရတယ်လို့ပဲတဲ့မိမိပြောတယ်မကောင်းမှုဖြင့်မိမိရဲ့မကောင်းတဲ့စိတ်ဟာမကောင်းမှုပြုသူရဲ့နောက်ကိုအဲ့ဒီမကောင်းမှုတွေရဲ့သူပြုတဲ့ပုံကိုရဲ့ဒီမကောင်းမှုပြုသူရဲ့နောက်ဆုံးအဲ့ဒီမကောင်းမှုပြုခြင်းဆိုတဲ့ဒီမကောင်းမှုတွေဟာအစင်လိုက်ပါတယ်အဲ့လဲမောင်းတဲ့အခါကျတော့ရှေ့ကနွားဆွဲသွားတဲ့အခါကျတော့နွားခြေအတိုင်းလဲပင်ဟာလိုက်ရတယ်လို့ပဲအဲ့ဒီမကောင်းတဲ့စိတ်တွေနဲ့ပြုလိုက်တဲ့မကောင်းမှုပြုတဲ့ပုဂ္ဂိုလ်ဟာလည်းပဲသူ့ရဲ့နောက်ကိုအစင်ကြိုက်လိုက်ပါတာကတော့မကောင်းမှုပဲဆိုပြီးတော့ဘုရားရှင်ကဓမ္မပဒပါဠိတော်မှာဟောပါဒါကြောင့်မလို့ဘုန်းကြီးတို့ဒီဂௌတိလဆက်လေးကိုသက်စွာဘုရားရှင်ကတခါလေဒီမှာသူ့ရဲ့ဘဝဖြစ်စဉ်လေးတစ်ခုကိုသူရည်ညွှန်းပြီးတော့ဟောပြထားတယ်စိတ္တရန်တို့တဲ့အဲ့ဒီတော့ငါဂௌတိလစောင်းเสียဆိုတဲ့ပုဂ္ဂိုလ်ဟာငါဘုရားပါပဲငါဘုရားတော့ဂௌတိလစောင်းเสียမြည်တဲ့အခါမှာအဲ့ဒီဥဇေနီပြည်မှာဒီမူတိကဆိုတဲ့စောင်းเสียကြီးကတခါလေစောင်းသီးတင်ခြင်းလို့ဆိုပြီးတော့အဲ့ဒီဒီဥစေနီပြည်ကနေပြီးတော့ကုံသွားရောင်းကြတဲ့ပုဂ္ဂိုလ်ဒီကုံတယ်သမားတွေနဲ့လိုက်ပြီးတော့အဲ့ဒီမူဒီမူတိခစောင်းသမားကြီးဟာစောင်းသမားကြီးကတခါလေဒီဂௌတိလစောင်းเสียဆံမှာသူကတပည့်ခံတာပေါ့တပည့်ခံတဲ့အခါကျတော့အဲ့ဒီမူတိခစောင်းကိုစောင်းเสียကြီးကသူတီးတဲ့ဒီတီးပုံတီးနည်းတွေကလည်းအမတန်မှမကောင်းတဲ့အခါကျတော့ဒီဥစဉ်ဒီတိုင်းပြည်ကပုံကိုရီကပြောတာပေါ့ဥစဉ်ဒီတိုင်းပြည်ကပြောတဲ့ခါကျတော့တခါလေဒီဥစဉ်ဒီကခင်ဗျားတီးတဲ့အတီးတွေကလေဘာမှမကောင်းဘူးဘလို့မှမကောင်းဘူးကျွတ်လို့ကားလေဒီဥစဉ်ဒီတိုင်းပြည်မှာတခါလေတီးတဲ့ပုံကဂௌတိလဆိုတဲ့စောင်းစရာကြီးရှိတယ်အဲ့ဒီစောင်းစရာကသူတီးတဲ့အတီးတွေဟာအမတန်သားရညင်းညောင်းပြီးတော့တခါတည်းမျိုးသမီးငယ်ကသားငယ်သမီးငယ်လေးတွေချော့တဲ့အခါမှာသားငယ်သမီးလေးတွေနဝင်ချိုပြီးအိပ်ပျော်သွားသလိုပဲတဲ့အဲ့ဒါဒီစောင်းနံရဲ့ညင်းသားဘုံကအမတန်ခမည်းတီးတဲ့စောင်းနဲ့တော့ကွာတယ်ဆိုပြီးတော့မူသီကကိုပြောတော့မူသီကစောင်းစရာကြီးကကဲအဲ့လိုဆိုရင်ကျွန်တော်ခမည်းတို့ပြောနေတဲ့ဒီဥစဉ်ဒီတိုင်းမျိုးကိုလိုက်ပြရစီကျွန်တော်လိုက်ပြရစီဆိုပြီးတော့ကဲအဲ့လိုဆိုရင်လိုက်ခဲ့ပြဆိုပြီးခေါ်သွားပြီးတော့တခါတည်းဘုရားလောင်းဒီနေတဲ့ဒီဟိုပါဘောဘုရားလောင်းနေတဲ့ရက်ကိုဒီအိမ်ဒီအိမ်ဗာရာဏသီပြည်ကိုသွားပြီးတော့တခါကြတော့ဒီမူသီကကမူသီကကိုခေါ်ပြီးတော့ဒီဗာရာဏသီကိုသွားတဲ့ဒီမူသီကဒီဟိုနင်းကဟိုမူသီကကိုဂௌတိလရဲ့တခါတဲ့နေရာဌာနကိုပြောပြတယ်။ဩပကုတာဥစေနီကနေပြီးတော့ဗာရာဏသီကနေပြီးတော့ဥစေနီတိုင်းမျိုးကိုသွားတာ။အခုဂௌတိလနေတဲ့နေရာကတော့ဗာရာဏသီပြည်ဖြစ်နေပါနေဒီရနေပြီးတော့ဒီဥစဉ်ဒီတိုင်းမျိုးကုံကူးသွားတဲ့ပုံကိုယ်တွေနဲ့လိုက်လာပြီးတော့တခါလေဒီဂௌတိလရဲ့နေထိုင်ရာဖြစ်တဲ့ဗာရာဏသီမြို့ရောက်တဲ့အခါကျတော့ခင်ဗျားဒီအိမ်ဒီအိမ်ပဲစောင်းစရာကြီးဟာလေဟာဒီအိမ်ကတော့ဂௌတိလစောင်းစရာကြီးရဲ့နေရာရဲ့ပဲလို့ဗာရာဏသီပြည်ရောက်တဲ့အခါကျတော့အဲ့လိုပြောတော့မူသီကကြီးကမူသီကစောင်းစရာကဘုရားလောင်းရဲ့အိမ်ထဲကိုဝင်သွားပြီးတော့သူ့မှာဆွဲထားတဲ့ဒီပါလာတဲ့ဆောင်းဆောင်းလည်းရှိတာပေါ့အာအဲ့ဒီမှာအိမ်ရှိမှာဆွဲထားတဲ့အခါကျတော့စောင်းကိုမြင်တဲ့အခါကျတော့အဲ့ဒီစောင်းကိုယူတိလိုက်ယူတိတဲ့အခါကျတော့တခါတည်းသူကစောင်းဆရာဆိုတော့ဒီသူ့ကိုယ်သူပညာတတ်တယ်ဆိုတဲ့သဘောမျိုးနဲ့တခါတည်းဘုရားလောင်းအိမ်ထဲမှာဝင်ပြီးတော့အဲ့ဒီမှာအိမ်မှာချိတ်ထားတဲ့ဒီဆောင်းစောင်းကိုယူပြီးတော့တိလိုက်တဲ့အခါကျတော့ဟိုးဘုရားလောင်းရဲ့မိဘနှစ်ပါးတို့ကမျက်စိမမြင်တဲ့အခါကျတော့
တခါတည်းဒီဆောင်းတံကိုကြားတဲ့အခါကျတော့သူသားတီးတဲ့ဆောင်းနဲ့အခုတီးတဲ့ဆောင်းနဲ့အကွာတဲ့အခါကျတော့မူသီးကကိုတော့သူကမမြင်ဘူးဒီဘယ်ပုဂ္ဂိုလ်တီးနေတယ်လို့မမြင်ဘူးဒီဆောင်းကိုကြွက်ကြိုက်နေတယ်လို့ထင်နေတာဘာလို့လဲဆိုတော့ဆောင်းကိုကြွက်ကြိုက်တဲ့အခါကျတော့ခရီးခရီးသူလို့ဆိုတော့ဟိုခရီးနဲ့ဒီလိုမြည်လို့ပေါ့လေလောကမှာဒီဆောင်းတံကသူဆိုပြီးတော့ဒီလိုအတန်တွေကကြားလာဒီအတန်ဆောင်းတံကပြင်းမဖြစ်ဘူးဒါနဲ့စောင်းတံကိုကြားတဲ့ခါကျတော့မူသီကကိုစောင်းထားပြီးတော့ဒီမိမေဖေရီကပြောတာပေါ့အေးစောင်းတော့ကြွက်ကြိုက်နေပြီထင်တယ်ကြွက်ကြိုက်နေပြီထင်တယ်ကြွက်ကစောင်းကြိုက်နေပြီထင်တယ်လို့ဒီလိုပြောတဲ့ခါကျတော့မူသီကကတခါလေစောင်းကိုချထားပြီးတော့အမေတို့အဖေတို့ခင်ဗျာကျွန်တော်ဟာအဲကျွန်တော်တီးနေတာပါကျွန်တော်တီးနေတာဒါဒီစောင်းကိုကျွန်တော်တီးနေတာပါကျွန်တော်ဘယ်ရက်ကလာပါလဲစသဖြင့်ပြောတဲ့ခါကျတော့တခါလေသူအမေဝေထံမှာသွားပြီးတော့ဘုရားလောင်းရဲ့မိဘနှစ်ပါးကိုသူတခါဝတ်ကြီးဝငယ်ပြီးပြီးတော့အဲ့လိုပြောတဲ့ခါကျတော့ကဲသူကဘာပြောလဲဆိုတော့မိခင်ဖခင်တို့တဲ့ကျွန်တော်စောင်းတီးတက်တင်ခြင်းလို့ကျွန်တော်စောင်းဆရာပါပဲဒါပေမဲ့ဒီကျွန်တော်စောင်းတီးတက်ခြင်းလို့ကျွန်တော်လာခဲ့ပါတယ်ကျွန်တော်ဟာဒီစောင်းတီးအမတန်တော်တဲ့အတွက်ကြောင့်ကျွန်တော်ဥစဉ်မီပြည်ကနေပြီးတော့အဲ့ဒီဗာရာဏစီပြည်ကိုလိုက်လာပါတယ်လို့အဲသူ့အမေဖေတွေကိုပြောတယ်ဘုရားလောင်းကတော့ဘုရားလောင်းရဲ့မိဘတွေကတော့မျက်စိမမြင်တဲ့တွေအေးကောင်းပြီကွာအဲ့လိုဆိုလို့ရှိရင်လေအဲတို့ဒီအချားကိုမင်းမသွားနေပဲနဲ့ဘဲရကူကမသွားနေပဲနဲ့အဲ့ဒီဒီမှာပဲမင်းနေပါဆိုပြီးတော့အဲ့လိုပြောတယ်ရောက်တဲ့အခါကျတော့ဘုရားလောင်းကလည်းသူတနေရာကိုသွားရဲ့ပြီးတော့ပြန်လာတဲ့အချိန်ခါမှာဘုရားလောင်းဒီစောင်းစရာဂௌတိလစောင်းစရာကသူအချားနေရာတစ်ခုကိုသွားပြီးပြန်လာတဲ့အခါကျတော့အဲ့ဒီခုနမူသီကလို့ခေါ်တဲ့သောင်းသမားကိုတွေ့တဲ့အခါကျတော့သောင်းသမားကိုတွေ့တဲ့အခါကျတော့ဆမစကားသမီးတွေပါလေပြောပြီးတော့ဒီမြတ်စွာဘုရားအလောင်းဒီဂௌတိလစောင်းစရာနဲ့သူတို့နှစ်ယောက်နှစ်ဦးနှစ်ဖက်ဒီစကားတွေအကျိုးကြောင်းနေသူဥစဉ်နေပြီးရလာတဲ့အကြောင်းသောင်းထံကိုတက်ခြင်းနဲ့အကြောင်းပြောတဲ့အခါကျတော့ဘုရားအလောင်းဆိုတာကပါရမီတော်တွေနဲ့ပြည့်စုံပြီးတော့အင်္ဂဝိဇ္ဇာကိုတက်တယ်သူ့ရဲ့ရုပ်ရည်လက္ခဏာကိုကြည့်လိုက်တဲ့အခါမှာဒီကောင်ကလူရုပ်မှာပဲတကယ်တော့ဒီကောင်ဟာသူ့အတက်မတင်ပေးသင့်ဘူးဒီပုဂ္ဂိုလ်တင်ပေးလိုက်ဒီပုဂ္ဂိုလ်ဟာဆရာကိုစော်ကားမဲ့ပုဂ္ဂိုလ်သူ့မှာသူတော်ကောင်းလက္ခဏာမရှိဘူးဆိုတာကြည့်တဲ့အခါကျတော့ချိုးချိုးသာပဲညီလေးရတဲ့ငါလည်းမအားပါဘူးမင်းပြန်သွားပါဟိုနောက်အခါခွင့်သက်တဲ့အခါကျတော့သူတင်ပေးတာပေါ့လို့ပြောတဲ့အခါကျတော့ तू ကမတင်ပေးဘူးဒီစောင်းတက်ကိုတင်ပေးဖို့အဲ့ဒါဒီညင်းဆန်လိုက်တယ်ဒါနဲ့မူသီကကတော့ဘုရားလောင်းရဲ့မိဘတွေချီးရင်သွားပြီးတော့ဟိုကမြန်မြန်မြန်နေဖြစ်နေတဲ့ကကြတော့ခြေစိုးလက်နေလေးပြူရင်းနဲ့အမေတို့ဖေတို့ခင်ဗျာအမေတို့ဖေတို့ရဲ့သားကိုပြောပြပါကျွန်တော်ကစောင်းပညာကိုအမတန်တက်ချင်လို့ကျွန်တော်ဥစဉ်ဒီတိုင်းပြည်ကနေပြီးတော့အခုဗာရာဏစီပြည်ကိုလိုက်လာခဲ့တာပါကျွန်တော်ကိုအသင်ပေးအောင်အမေတို့ဖေတို့ရဲ့သားကိုပြောပြပါဆိုတော့သူအဲ့လိုတောင်းမှန်တဲ့ခါကျတော့ဘုရားလောင်းကိုအမေဖေတွေကငါသားရဲ့အသင်ပေးလိုက်ပါအခုသူခင်ဗျာဩဇေနီတိုင်းပြည်ကနေပြီးတော့ဒီဘာရဏတိပြည်အထီတော်မှလာပြီးတော့မင်းစီမှာပညာသင်ခြင်းတဲ့တော့ကြောင့်ခဏခဏအဲ့ဒီလိုမိဒီဖာကြီးကပြောတဲ့ခါကျတော့ဩအမေဒီဖီလေးပြောတဲ့အခါကိုငါလွန်စံလို့မကောင်းပါဘူးလေဆိုပြီးတော့အဲ့ဒီဘူသီကလို့ခေါ်တဲ့စောင်းသမားကိုစောင်းတင်ပေးလိုက်စောင်းတင်ပေးပြီးတော့စောင်းတက်တီကိုတင်ပေးပြီးတော့တန်လီတက်မြောက်လာတဲ့ခါကျတော့ဘူသီကနဲ့ဒီဖျားလောင်းကိုယ်ဒီလာဆောင်းဆရာကြီးကနန်းတော်ကိုသွားကြတော့နန်းတော်သွားကြတဲ့ခါကျတော့ရှင်ဘီရင်ကမူသီကကိုမြင်တဲ့ခါကျတော့မူသီကကိုမြင်တဲ့ခါကျတော့ဒီဖះလောင်းကိုမြင်တယ်ဆရာတဲ့ဆရာကိုဒီလာဒီပုဂ္ဂိုလ်ကဘယ်ရသူတော်ဘသူတော်လို့သူမြင်တဲ့ခါကျတော့အဲဖះလောင်းကကိုဒီလာဆောင်းဆရာကြီးကပြောတယ်ဒီပုဂ္ဂိုလ်ကကျွန်တော်မျိုးရဲ့တပည့်ပါပဲလို့ပြောတယ်အဲမူသီကအလေးကိုဆက်မိတ်ဆက်ပေးတဲ့ခါကျတော့ဖះလောင်းမိတ်ဆက်ပေးတဲ့ဗုဒ္ဓလာဆောင်းဆရာကြီးကမိတ်ဆက်ပေးတဲ့ခါကျတော့မင်းနဲ့အကျွမ်းဝင်သွားအောင်မင်းရဲ့နန်းတော်ရင်းနဲ့အကျွမ်းဝင်သွားတဲ့ခါကျတော့ဘုရားလောင်းကဒီသူ့ရဲ့ဟိုတပည့်ကိုပေါ်လေးသွားလိုက်သွားလိုက်ခေါ်သွားတဲ့ခါကျတော့အမတန်မှဒီနန်းရွဲ့နဲ့လည်းရင်းနှီးနှီးဖြစ်သွားပြီဆရာကလည်းဆရာစားမဆံမင်းနဲ့သူတက်တဲ့ဆောင်းပြီးတဲ့ခီတတ်ပညာတွေကိုတက်အောင်သင်ပေးလိုက်တယ်သင်လဲသင်ပေးပြီးတော့တက်ပြီဆိုတဲ့ခါကျတော့အဲ့ဒီမူသီကစောင်းဆရာသောင်းသမားစောင်းတပည့်ကငါပညာရီတော့တက်ပြီငါဆရာသင်ပေးလိုက်တာငါဆရာရဲ့သင်ပေးလိုက်တဲ့စောင်းတက်ဒီခိတပညာရီငါအကုန်တက်ပြီ
အဲ့တော့ဘာနဒီမြို့ဟာကာတဲ့ဒီဇဘူးဒီဇဘူးထိတ်ကျောမှာတော့အမတန်ကြီးကျယ်ခမ်းနားပြီးတော့အမတန်ခမ်းနားတဲ့မြို့ထူးမြို့မြတ်ဖြစ်တယ်တဲ့ငါဆရာကလည်းအသက်ကြီးသွားပြီအဲ့တော့ငါဘာနဒီပြည်မှာနေပြီးတော့ဒီစောင်းတီးရမယ်ဆိုရင်ငါကြီးဝနိုင်နေဆိုပြီးတော့သူကအဲ့ဒီလိုတခါလေစိတ်ထဲမှာအကြံစီထားပြီးတော့မူသီကကသူ့ဆရာကိုပြောတယ်ဆရာတဲ့ဆရာမင်္ဂစာဝင်တယ်လို့ပဲကျွန်တော်လည်းမင်္ဂစာလို့လုပ်ချင်ပါတယ်တဲ့ဆရာမရှိတော့တဲ့အချိန်ကမှအိုမင်းမစွမ်းတဲ့အခါမှာကျွန်တော်ကဆရာကိုစားကျွန်တော်အဲ့ဒီမင်္ဂစာမှာဒီစောင်းတီးတဲ့ဒီတတ်ပညာအရှင်အနေနဲ့ကျွန်တော်တာဝန်ထမ်းပါရစေလို့ဆိုတော့ဆရာလုပ်တဲ့ဂေါတီလာစောင်းဆရာကြီးအကဲကောင်းပါပြီတပည့်ရာဆိုပြီးတော့ဒီလိုဒီလိုဆိုလို့ရှိရင်ငါရှင်မင်းကိုရှောက်ပေးတာပေါ့မင်းကြီးကိုရှောက်ပေးတာပေါ့ဆိုတဲ့အခါကျတော့အဲ့ဒီနန်းတော်ရောက်တဲ့အခါကျတော့မင်းကြီးကိုအာရသောမင်းကြီးကျွန်တော်ရဲ့တပည့်ဖြစ်တဲ့အဲ့ဒီမူသီကဟာဒီရှင်မင်းထံမှာဂိတပညာတွေနဲ့ခါးစားလို့တဲ့အမှုရမ်းလို့တဲ့အမှုရမ်းလို့ပါတယ်သူ့ကိုဒီခါးစားတွေဒီပေးဖို့ရန်အတွက်ခွင့်ပြုပါလို့ပြောတဲ့အခါကျတော့ရှင်မင်းကကဲဒါဆိုရင် तू ကလကဘယ်လောက်ရရင်လုံးနိုင်တယ်လဲမင်းမူရန်ကစီမှာဂိတပညာနဲ့မင်းမူရန်လုတ်ချင်တယ်ဆိုရင် तू ကဘယ်လောက်ရရင်တော့လုံးနိုင်တယ်လဲလို့မေးတဲ့အခါကျတော့ဒီရှင်မင်းကိုဆရာလုပ်တဲ့ပုဂ္ဂိုလ်ကဘာပြောလဲဆိုတော့အဲ့လိုလျှောက်တဲ့အခါမှာမင်းကြီးကကဲမင်းကိုပေးတာတရားပေးတဲ့ဥပမာဆိုကြပါဆိုမင်းရတဲ့လကတဲ့တဝက်သူ့ကိုငါပေးမယ်လို့ပြောတဲ့အခါကျတော့ဆရာလုပ်တဲ့ပုဂ္ဂိုလ်ကမူသီကကိုပြောတယ်တပည့်ကြီးမင်းကြီးကတော့မင်းကိုဆုတော်လက်တော်ပေးမယ်ဒီဟိုဂီတတာဝန်ကြီးဟိုထမ်းဆောင်တယ်ဆိုလို့ရှိရင်အမှုထမ်းတယ်ဆိုရင်သူတော့ငါလိုတော့အပြစ်မရဘူးငါတဝက်တော့မင်းရမယ်လို့ဒီမူသီကကိုပြောတယ်ဒါနဲ့မူသီကကပြောတယ်ဆရာတဲ့ဆရာတတ်တယ်လို့ပဲကျွန်တော်လည်းစောင့်တတ်တာပဲတဲ့ဆရာရတဲ့ဒီလက္ခဏာအတိုင်းကျွန်တော်မရဘူးဆိုရင်တော့ကျွန်တော်လက်မင်းခါစားမလုပ်နိုင်ဘူးတဲ့ဘာလို့လဲဆိုတော့ဆရာတတ်တယ်လို့ကျွန်တော်လည်းတတ်နေတဲ့အတွက်ကြောင့်ဆိုတော့ဒါလည်းဖျားလောင်းကဒါကလည်းဘလို့မှမတတ်နိုင်ဘူးတတ်တယ်ဆိုပေမဲ့ဖျားလောင်းတော့ဘယ်တတ်မလဲဆရာလောက်တော့အဲ့ဒါဖျားလောင်းကတတ်တယ်ဆိုလဲဆိုတော့ဒီဆရာနဲ့တူပြီးတော့ဒီလိုတက်လို့မရဘူးဆရာဆိုတာကိုပညာတွေအမျိုးမျိုးရှိတယ်။ကဲဒါဆိုလို့ရှိရင်အဲဟိုဆရာတက်တယ်လို့တက်တဲ့အတွက်ကြောင့်အဲကျွန်ုပ်လည်းပဲဒါကိုကျွန်ုပ်ဆရာလိုပဲအပြည့်လိုချင်ပါတယ်လို့ပြောတဲ့အခါကျတော့ဆရာကဘာပြောလဲဆိုတော့ဒီမင်းကြီးကိုလျှောက်တာပေါ့မမြတ်တော်မင်းကြီးကျွန်ုပ်ရဲ့တပည့်ဖြစ်တဲ့မူသီကကတော့သူလားကရတဲ့အခါမှာကျွန်ုပ်ရတယ်လို့ပဲကျွန်ုပ်ဒီအပြည့်ဝလက္ခဏာလက္ခဏာရတယ်လို့သူလည်းအဲ့ဒီလိုမင်းမူတန်းတဲ့ခါမှာကျွန်ုပ်နဲ့အတူလက္ခဏာရနိုင်ပါလေလက္ခဏာလိုချင်ပါလေလို့ပြောတယ်ရှင်မင်းကပြောတယ်။အော် तू ကဆရာနဲ့လက္ခဏာရအောင်လက္ခဏာတူအောင်လိုချင်တယ်ဆိုရင် तू ကဘာတွေများတက်လို့တော့ तू ကဆရာတော့ဆရာနဲ့ဓာန်လူများတက်လို့လားတက်ရင်တော့ငါပေးမှာပေါ့သို့တော်လည်းပဲအဲ့ဒီလိုတက်တယ်မတက်တယ်ဆိုတာငါမသိဘူးဆိုတဲ့အခါကျတော့ဘုရားလောင်းကအရာမင်းရှင်မင်းကိုရှောက်တဲ့အခါရှင်မင်းကကောင်းပြီဒီလိုဆိုလို့ရှိရင်သူတက်တယ်မတက်ဘူးဆိုတာသိရအောင်သူ့ရဲ့အစွမ်းတွေကိုပြဖို့ရန်အတွက်ငါကြည့်ဦးမယ်ကဲအဲ့လိုဆိုရင်သူ့ရဲ့ဒီအတတ်ပညာတွေကိုငါကြည့်ပြီးတော့မှသူပေးသင်ပေးလိုက်တယ်ဆိုရင်ပေးမယ်ဆိုပြီးတော့အဲ့ဒီဆုရတ်တွေကိုပေးမယ်ဆိုပြီးတော့ပြောကြတယ်ဒါနဲ့ဘုရားလောင်းကလည်းတခါလေဒီသူ့ရဲ့ကိုပြန်ပြောတာပေါ့သူ့ရဲ့ကိုပြန်ပြောတာပေါ့ကောင်းပြီငါတပည့်အဲရှင်မင်းကတော့ဒီလိုအမ်ပြောတယ်ဘယ်လိုပြောလဲလို့ဆိုတဲ့အခါကျတော့တင်ဟာတင်ရဲ့စောင်းပြီးတဲ့စွမ်းရည်ကိုပြနိုင်မယ်ဆိုလို့ရှင်အဲငါတပည့်ငါရသလိုပဲတင်လည်းပဲအဲ့ဒီလိုအခကျွန်းကြီးကိုရမှာပဲဒါကြောင့်မလို့တို့ဒီဂိတပြိုင်ပွဲလို့ခေါ်တဲ့စောင်းရဲ့တီးခတ်တဲ့ဒီစွမ်းရည်ပြိုင်ပွဲတွေတို့လောရမယ်မင်းအဲ့ဒါကိုသဘောကျလဲဆိုတော့တပည့်လွတ်တဲ့လူကအားကောင်းပြီဒီလိုဆိုလို့ရှိရင်တော့တခါလေကျွန်ုပ်ဒီအရည်ကိုကျွန်တော်ပြိုင်မယ်ဆိုပြီးတော့သူကလည်းအဲ့ဒီလိုတခါလေမာနတက်ပြီးတော့အဲ့လိုပြောတာဒါဆိုလို့ရှိရင်ရှင်မင်းကိုပြန်လျှောက်တယ်ပြိုင်မယ်လို့တော့ပြောတယ်ကျွန်ုပ်ဒီဘက်ကဒါဆိုရင်ရှင်မင်းကိုပြောတယ်မြတ်သောမိကြီးခொနည်းရဲ့မြောက်နေကြလို့ရှိရင်ကျွန်တော်တို့စောင်းတီးပြိုင်ပွဲကျင်းပပါမယ်အဲ့ကြလို့ရှိရင်ကြည်တော်မူပါဆိုပြီးတော့မင်းကြီးကလည်းတခါလေမူသီကကိုခေါ်ပြီးတော့မူသီကတဲ့တင်ဟာဆရာနဲ့တကွဆရာတက်တယ်လို့ပဲဒီစောင်းဒီအတက်တွေကိုတက်နေတယ်ဆိုတာသင်ဆွေးနေဒီစောင်းဒီပြန်နိုင်တယ်ဆိုတာကိုငါကြားရတယ်အဲ့ဒါမှန်သလားမှန်ပါတယ်ဗျာကဲဒီလိုဆိုလို့ရှိရင်ကွာတဲ့ तू က
မဲ့မှန်းနေဆိုရင်ဆရာနဲ့တပည့်ဆိုတာမပြိုင်ကောင်းဘူးတဲ့မပြိုင်ဆိုင်သင့်ဘူးဒီခိတ္တပညာဆိုတာဆရာကသင်ပေးလို့တပည့်တတ်ပြီမဲ့လို့ဆရာလောက်တပည့်ဟာမကျွမ်းကျင်တဲ့အတွက်ကြောင့်မဲမပြိုင်သင့်ဘူးလို့သူကတားမြစ်ပေးမဲ့လို့ကာရတီမူသီကသူ့ကိုယ်သူမာနတည်တည်ပြီးတော့ညတော်မင်းကြီးတဲ့ကျွန်ုပ်ကိုကျွန်ုပ်ဒီဟွာလုံနိုင်ပါတယ်ကျွန်ုပ်ဆရာတဲ့ပြိုင်နိုင်ပါတယ်ကျွန်ုပ်ရဲ့ဆရာနဲ့အတူ9ရက်မြောက်နေပါကျွန်တော်တခါတည်းခိတ္တပြိုင်ပွဲကိုဒီစောင့်တိပြိုင်ပွဲမှာကျွန်တော်ကျင်းပဖို့ရန်အတွက်ကျွန်တော်ဆုပ်ဆိတ်ဆုပ်ဖြတ်ထားပါတယ်တဲ့အဲ့တော့ဘယ်သူတော်မယ်ဘယ်သူမတော်ဘူးဆိုတာကိုအဲ့တော့ကြည့်စားကြည့်ရှုတော်မူပါလို့တခါတည်းသူကတခါတည်းသူကအဲ့လိုဝန်ခံလိုက်တယ်ဝန်ခံပြီးရရှောက်တဲ့အခါကျတော့ကဲဆရာတပိတ်เนี่ยบดุอ่ะตอดเลยบดุไม่ตออูเลยสุดาโหตีပြီးတော့ဆုံးဖြတ်ပါလို့ရှင်မင်းကိုရှောက်တဲ့ခါကျတော့ခင်မအေးကောင်းပြီလေအဲ့လိုဆိုလို့ရှင်မင်း9ရက်နေကြလို့ရှင်တော့ဂေါတိလစောင်းဆရာကောတပည့်လို့တဲ့တခါလဲမူသီကရောခါလဲနန်းတော်ထဲမှာတခါလဲချင်းချင်းစောင်းတိပြန်ရမယ်ဆိုပြီးတော့မြို့သူမြို့သားတွေကိုစီလက်စီလက်တဲ့ခါကျတော့တခါလဲဖရာလောင်းကစိတ်ထဲမှာကျတဲ့အင်းငါတပည့်နဲ့နော်အမတမ်းမှငါစင်ပြီးလို့ဒီဆောင်ကိုတတ်တာငါဒီတပည့်နဲ့ပြန်ရမယ်ဆိုရင်တပည့်လုပ်တဲ့ပုဂ္ဂိုလ်ကငယ်သေးတယ်ငါကတော့အသက်အရွယ်လေးကြီးပြီအားလည်းလျော့ပြီအလူကိုဆိုတာဘယ်တော့မှလူငယ်နဲ့ငါပြိုင်လို့တော့မကောင်းဘူးတဲ့ငါမှပညာကြီးအစွမ်းကြီးရှိနေပေမဲ့လို့အာမန်ကြီးဟာတပည့်နဲ့တော့မတူနိုင်ဘူးမတူလို့ရှိရင်ဩမပြည့်စုံတဲ့အတွက်ကြောင့်တပည့်ဆိုတာကရှုံးပေမဲ့လို့လည်းသူ့မှာစပယ်ဆိုတဲ့အတိုင်းကမရှုံးမယ်ဆိုပေမဲ့သူ့မှာဘာမှမဖြစ်ပေမဲ့လို့ဆရာလုပ်တဲ့ပုဂ္ဂိုလ်ကတပည့်ကိုနိုင်နေဆိုရင်ဆရာကလည်းအချက်ရမယ်တပည့်ကဆရာကိုနိုင်နေဆိုရင်ဆရာအချက်ရမယ်တပည့်ရှုံးတာကတော့တပည့်မို့လို့ရှုံးနေဆိုတာဘာမှမထူးပေမဲ့လို့ဆရာရှုံးပြီဆိုလို့ရှိရင်အချက်ရမယ်ငါမပြိုင်တာပဲကောင်းပါလေဆိုပြီးတော့တခါလေစိတ်ထဲမှာအဲ့ဒီမှာကဲဒီဆောင်นี่မပြိုင်တာပဲကောင်းပါတယ်ဆိုပြီးတော့သူကတခါလဲစိတ်ပြက်ပြီးတော့တောထဲရောက်တောထဲမှာကဲတောထဲဝင်ပြီးတော့တောထဲမှာပဲနေလိုက်ပဲတောထဲမှာပဲသေးတာကောင်းပါတယ်ဆိုပြီးတော့တောထဲသွားတောထဲသွားပြီးတော့တခါလဲအဲ့လိုတောထဲမှာပဲနေရတာသေးရတာကောင်းပါတယ်ဆိုပြီးတော့တခါလဲအဲ့လိုစိတ်ထဲမှာကြံစီပြီးတော့တခါလဲတည့်ရတောထဲထွက်သွားလိုက်နောက်တခါအိုးမဟုတ်သေးပါဘူးလေဆိုပြီးတော့မြို့ထဲအိမ်ကိုပြန်လာလိုက်အဲ့လိုပဲတခါလဲတော်ရဲဟိုထွက်သွားလိုက်တော်ရဲမှာအဲ့လိုနေရမှာတော်ရဲမှာတယောက်တည်းတရားမှာဟိုကြောက်တဲ့အတွက်ကြောင့်ပြန်လာလိုက်နဲ့သွားလိုက်ပြန်လိုက်နဲ့အဲ့လိုသေခြင်းမှာတခါတည်းဟိုကြောက်တဲ့အတွက်ကြောင့်အရှက်ရမှာဟိုကြောက်တဲ့အတွက်ကြောင့်သွားလိုက်လာလိုက်နဲ့အဲ့လိုလုံနေတဲ့ခါမှာသူသွားနေတဲ့ဒီ6ရက်6ရက်ရေပောင်းသွားလိုက်လာလိုက်သွားလိုက်လာလိုက်နဲ့တော်ရဲဝင်လိုက်ထွက်လိုက်နဲ့လုံနေတဲ့ခါမှာသူသွားနေတဲ့ခီးလမ်းကြောင့်မှာမျက်တရသေးကုန်တယ်အဲ့မှာဟိုမြတ်တေရောနဲ့မကဘူးလူသွားတဲ့ခီးလန်းချောင်းကြီးသူကဖြစ်သွားတာပေါ့အဲ့ဒီခါနမှာတရားမင်းလုပ်တဲ့ပုဂ္ဂိုလ်ကသူထိုင်နေတဲ့ဘာနုကောင်လာအများကြောက်ပြာကြီးပူလာပူလာတဲ့ခါကျတော့ဘာကြောင့်မင်းပူတာပါလဲလို့တရားမင်းကလူပြည်ဆင်ကျင်လိုက်တဲ့ခါကျတော့အခုဒီဂေါတိလစောင်းဆရာကြီးကတပည့်နဲ့ဒီစောင်းတိမပြိုင်ရင်လို့ကာရဲတပည့်ကိုကြောက်တဲ့အတွက်ကြောင့်တော်ရမှာဆင်းရဲဒုက္ခခံပြီးတော့နေမယ်ဆိုတာကိုသိလိုက်တဲ့ခါကျတော့เออမဟုတ်တော့ဘူးငါဒီဂေါတိလာစောင်းเสียရာကြီးတို့ငါကဲတင်မှဖြစ်မှာပဲဆိုပြီးတော့တခါတည်းဘုရားလောင်းရှိမှာဒီလင်းဆိုတာတခါတည်းဒီတာဝရင်သာနတ်ပြည်ကဆင့်လာပြီးတော့ဘုရားလောင်းရဲ့ရှိမှာရက်ပြီးတော့ဘုရားလောင်းကိုမေးတယ်ဆရာတဲ့ဆရာဘာကြောင့်တော်ထဲမှာဝင်လိုက်ထွက်လိုက်ပြန်လိုက်သွားလိုက်နဲ့လုံနေတာတော့တင်ရဘသူလဲလို့မေးတဲ့ခါကျတော့ငါကွာတဲ့အမန္တန်ငါရဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်နဲ့ငါအဲ့လိုစောင်းပြီးတင်တဲ့ပြင်ဒီစောင်းပြီးပြိုင်တဲ့အခါမှာ तू ကတော့ငယ်ရွယ်တဲ့ပုဂ္ဂိုလ်အာမန်လည်းရှိတော့ तू ကဒီတီးနိုင်ခတ်နိုင်မယ်ဆိုပေမဲ့ငါကအသက်ကြီးတဲ့အခါကျတော့ तू လိုမတီးနိုင်မခတ်နိုင်ဘူးဆိုရင်တပည့်လို့တဲ့ပုဂ္ဂိုလ်ရှုံးလို့ရှိရင်ဆရာသိခါကြလို့အဲ့ဒါကြောင့်မလို့ငါတော်ရဲမှာပဲသေးတာကောင်းပါလေဆိုပြီးတော့ငါတော်ရဲကိုလာလာပါတဲ့သင်ရောဘယ်လိုလုပ်ဆိုတော့ကျွန်ုပ်ကတော့တရားမင်းမှာပဲတဲ့တရားမင်းမှာပဲဆိုတော့တရားမင်းကိုဖျားလောက်ကတရားမင်းတဲ့ငါတပည့်မှာရှုံးမှာကြောက်လို့ငါတော်တဲ့ကိုဝင်လာဆိုပြီးတော့တတတန်တေတတတန်တေမသူမရုသူမဒုရံရာမနေယံအဝါစေယသောမံရင်္ဂမိအဝေတိတရဏမေဟောဟိကောတိယတတတန်တေသူမရုဒံရာမနေယံအဝါစေ
သောမံဝရင်္ဂမိအဝေတိသရဏမိဟောတိကောတိယတဲ့ဒါရသဘိဝါဇာမေအင်္ဂါတိမူတိကနာမမူတိကလို့ခေါ်တဲ့အန္တေဝါတိကံတပြည့်ကိုတပြည့်ကိုတဏ္ဍံသိညုတ်ခွန်၆ချောင်းရှိတာသောသူမရုရံသူမရုရာမြည်ရှိတာသောရမဏီယံမွေလျောဝဲလဲရှိတာသောဝိနံသောဟုအတ္တနောမိမိဤဇာနနာနိယမေနာတိသောအမပြအဝါစေင်သိဤငါလေငါတပည့်ဖြစ်တဲ့မူတိကကိုသောဂျိုခွန်ဂျိုးနဲ့တခါတဲ့မဓုသူမဓုရလို့ခေါ်တဲ့အမတန်သားရညင်းညောင်းတဲ့အတန်ရှိတဲ့စောင်းသာကိုငါသူ့ကိုသင်ပေးခဲ့ပြီတဲ့သောဓောမူသီကသည်ဒေါ်သောဓောမူသီလာမင်္ဂကိုဣဒာနေအခုခန္ဓာရေငါမိပွဲလဲသဖြင့်သို့အဝေတိခေါ်၍ပြန်ပွဲသို့ဝင်၏ကောဒီယောကောဒီအနယ်ဖြစ်တဲ့တရားမင်းတော်သင်သည်တသမေထုံငါ၏တရဏံကိုကိုရာတိဟောဤဖြစ်ပါတော့ငါတပည့်ကငါ့ကိုလူလေကောင်းမှာခေါ်ပြီးတော့စောင့်တိပြိုင်မယ်ဆိုပြီးတော့ကျင်လာလို့ကွာမင်းငါ့ကိုကိုကြီးပါဦးကိုငါမင်းရဲ့ကိုကွာကိုကိုရာဖြစ်ပါစေလို့အဲ့ဒါဘုရားလောင်းကတရားမင်းကိုဆိုလိုက်တဲ့အခါကျတော့တရားမင်းရဲ့စကားကိုကြားတဲ့အခါမှာတရားမင်းကဆရာမကြောက်ပါနဲ့ကျွန်တော်ကတင့်ဆရာရဲ့ကိုကိုယ်မိခိုရာဖြစ်အားထားရာဖြစ်ကျွန်ုပ်ကကုညီပါမယ်ဆိုပြီးတော့အဟံတံသရဏံတမ္မအဟာမာစရိယပူဇကောနတံစေတတိသိသောအတ္တမာစရိယစေတတိအဟံတံသရဏံတမ္မအဟာမာစရိယပူဇကေပူဇကောနတံစေတတိနတံစေတတိသိသောအတ္တမာစရိယအတ္တတိစေတတိတမ္မအာစရိယကောင်းသောဆရာအာငါသည်တဝသည်တရဏံကိုကိုရာဖြစ်တဲ့တန်သင်ကိုဒါရိတာမိကဲပါမိကဲပါအာစရိယ။အိုဂௌတိလာဆောင်ဆရာအာငါသည်တန်သင်ကိုပူဇကောပူဇော်မှုကိုပြုပါ။အာစရိယဂௌတိလာဆောင်ဆရာတန်သင်ကိုတိတ်သောသိရဲ့တပည့်ဖြစ်တဲ့မူတိလသည်နာစေတ္တတိနာစေတ္တံမအောင်မြင်အောင်ငါပြုလုပ်ပြီလေတံအာစရိယကုဋ္ဌိလာဆောက်စရာတွန်သင်သည်တိတ်တံတပိမူတိလကိုစေတ္တိအောင်နိုင်ပါလေတံစင်စစ်ကတော့ဘာပြောလဲဆိုတော့စိတ်မပူပါနဲ့တဲ့သင်ဒီသင်ရဲ့တပိဖြစ်တဲ့ဒီမူတိလကိုသင်အောင်ပါပါတဲ့စင်စစ်ကတော့သင်ဟာစောင့်တိကိုအမတန်ကျွမ်းကျင်တဲ့အတွက်ကြောင့်သင်ဆောင်ကိုတီးလို့ရှိရင်ညို့တစ်ချောင်းကိုဖြတ်ပြီးတော့6ချောင်းနဲ့တီးသင်ဒီတဲ့ဆောင်ဟာအဲ့ဒီ6ချောင်းသာတီးပြီမယ်လို့9ချောင်းသာထွက်လိုက်မယ်သင်ဘာမှမပူပါနဲ့သင်ဆောင်ဟာပဂတိအတံပဲဖြစ်မယ်မူသီကရဲ့ဆောင်ကိုညို့ကိုဖြတ်မယ်ဆိုရင်မူသီကရဲ့ဆောင်ဟာပဂတိအတံမထွက်တော့ဘူးတဲ့9တန်ကြီးမထွက်တော့ဘူးတဲ့အဲ့တော့ဒါကြောင့်မလို့အဲ့ဒီခဏမှာမူတိကရှုံးပါလိမ့်မယ်သင်ဘာမှစိတ်မပူပါနဲ့ကျွန်ုပ်ပြောတဲ့အတိုင်းသင်လုပ်ပါလို့ပြောတဲ့အခါကျတော့အဲ့ဒါမူတိကရှုံးတာကိုသိလို့တခါလေရှုံးတယ်လို့သိရင်သင်ကနှချောင်းသောကျိုးကိုဖြတ်လိုက်နှချောင်းကျော်ကျိုးနှချောင်းကိုဖြတ်လိုက်ဖြတ်ပြီးတော့တီးတီးရင်လည်းအဲ့ဒါခொဏတန်ကြီးပဲထွက်မှာပဲဒီတန်ဆုံကြီးပဂတိတန်ဆုံကြီးထွက်မှာပဲနောက်တခါသူရှုံးတယ်ထားကိုရှုံးတာကိုသိလို့ရှိရင်သုံးချောင်းကိုဖြတ်ညို့သုံးချောင်းကိုဖြတ်ပြီးသောညသောညကိုဖြတ်လိုက်ဖြတ်လိုက်ပြင်ပြန်ပြီးပြီးရင်လည်းပဲပဂတိအတံမဲ့ထွက်မှာပဲအဲ့လိုပဲလေးချောင်းကိုဖြတ်သူရှုံးရပြီဆိုရင်လေးချောင်းကိုဖြတ်ပြီးတော့တီးလို့ရင်တခါလည်းဒီပဂတိအတံထွက်မဲ့၅ချောင်းကိုဖြတ်လို့ရှင်လည်းပဲဒီပဂတိအတံမဲ့တီးမှာပဲနောက်ဆုံးကုံပြောမယ်ဗျာ6ခုမြောက်သောညညို့ကိုတခါလည်းဖြတ်လိုက်လို့ရှိရင်အဲ့ဒီ6ခုမြောက်ဖြတ်ရင်လည်းပဲအဲ့ဒီဆောင်ရဲ့အတန်တရာထွက်လာလိမ့်မယ်ဟာလာနောက်ဆုံးဒီခொနှကျိုးရှိတဲ့ဆောင်ကိုသင်ဖြတ်လိုက်ရင်တောင်မှဆောင်ရိုးတက်တဲ့ကိုသူတင်းရင်တောင်ဆောင်ညို့ရဲ့စွမ်းရည်ဒီအတန်တွေဟာ32ယူဇနာရှိတဲ့ဗာရာဏစီမြို့ကြီးကိုလွှမ်းမိုးသွားနိုင်အောင်ကြားပါလိမ့်မယ်ဒါကြောင့်မလို့ဆရာဘာမှမပူပါနဲ့ကျွန်တော်သင်ကိုကူညီပါမယ်ဆိုလို့ဘုရားအလောင်းကတရားမင်းကိုဆောင်သုံးလက်ပေးပြီးတော့တခါလေအဲတီးတယ်ပေါ့နော်တီးခိုင်းလိုက်တယ်ပေါ့ဒီဆောင်းဆုံးလက်ကိုဟဲ့ဒီဆောင်းလက်ကိုတော့ယူသွားဒီဆောင်းနဲ့တီးရတဲ့ဆောင်းဟာတမျိုးလုံးကိုလွှမ်းမို့နိုင်တယ်အဲ့ဒီဆောင်းတစ်လက်ကိုတခါတည်း
ဟိုတီးပြီးလို့ရှိရင်တခါတည်းစောင်းတစ်လက်ကိုကျင်းသင်တီးပြီးတာနဲ့ကောင်းကင်ကိုပြစ်လိုက်ပြစ်လိုက်လို့ရှိရင်သင်ရှိမှတခါတည်းဒီစောင်းပြစ်လိုက်တာနဲ့မှနတ်သမီး300လာပြီးတော့သင်ရဲ့ဒီစောင်းရင်ရှိမှကမယ်အဲ့နတ်သမီးတွေကနေတဲ့အလယ်မှာတခါစောင်းတီးနဲ့နှစ်ခုဒီနှစ်ခုမြောက်သောဒီဟိုစောင်းကိုပြစ်တင်လိုက်ပြစ်တင်လိုက်လို့ရှိရင်အဲ့ဒီတခါနတ်သမီး300တခါလာပြီးတော့အဲ့ဒီစောင်းမှာတခါလာစောင်းရဲ့ဥမှာလာပြီးတော့ကကြလိမ့်မယ်အဲ့နောက်တစ်ခုကသုံးခုမြောက်ဖြစ်တဲ့စောင်းကိုလည်းအဲ့လိုမိုးပေါ်ပြစ်လိုက်ပြစ်လိုက်တာနဲ့တပြိုင်နက်နောက်တစ်ခါနတ်သမီး300ကဆင်းသက်လာပြီးတော့ပွဲလေအပြင်မှာလာပြီးတော့ကပါလိမ့်မယ်တဲ့ငါလည်းအဲ့ဒီပွဲသွင်ကိုကြည့်သူတဲ့ပုဂ္ဂိုလ်ရဲ့အထံကိုသွားပြီးတော့ငါလည်းအားပေးမယ်သင်မကြောက်ပါနဲ့သွားပါရဲ့အိမ်ပြန်သွားပါဆိုပြီးတော့တခါလေဘုရားအလောင်းကိုအဲ့လိုအားပေးစကားပြောလိုက်တော့ဘုရားအလောင်းအကောင်းပြီတလို့ဆိုရင်တော့ပြန်မယ်ဆိုပြီးတော့သူမနေ့ကတော့အိမ်ပြန်သွားတဲ့ခါကျတော့မျိုးစုမျိုးသားတွေကလည်းအဲ့ဒီမှာဂေါတိလဆောင်းစရာနဲ့တပည့်လုပ်တဲ့ဘုန်းကြီးလဆောင်းလို့အတတ်ပညာပြိုင်ရမယ်ဆိုတာကိုတခါလေအကြီးကျယ်ပေါ့လေဘာနဲ့ဒီမျိုးလုံးစီလက်ထားတဲ့ခါကျတော့တခါလေမန်တက်တီထိုးပြီးတော့အဲ့ဒီမန္တတီတကားရဲ့ဒီမြို့တကားရဲ့ဒီမှာမန္တတီထိုးပြီးတော့ရှင်ဘင်းကြည်ဝရန်အတွက်နေရာလေးပြဿတိခင်းရှင်ဘင်းကပြဿပေါ်မှာထိုင်အဲ့ဒါတန်စာဆင်းတဲ့ဒီမန္တမှာတကားတဲ့ပလင်းအလဲမနီအ12000ကျော်သောဒီမင်းပရိသတ်ပေါ့အမျိုးသမီးတွေကတကားတဲ့ဒီမောင်းမမေရန်နေရာတွေဘေးမှာတကားတဲ့ချမ်းရန်အဲ့ဒီလာလို့ဆိုတော့အမတ်တီပုံနာတွေသကြွဲတထီတွေအကုန်လုံးရှင်ဘင်းကိုချမ်းရန်ပြီးတော့တကားတဲ့ဆောင်ပညာဆောင်တီးပြန်ပွဲကြည့်ဖို့အတွက်တခါလေအဲ့ဒီမှာမြို့သူမြို့သားတွေစီစီကားကားဖြစ်နေမင်းမြန်မာလဲလဲရီယာလဲပဲတခါလေဟိုဘက်ဒီဘက်လဲရီကိုအစင်းစင်းအကြောင်းဆောင်အစင်းစင်းတခါလေဒီထိုင်ဖို့ဆိုပြီးတော့မြို့သူမြို့သားတွေထိုင်ဖို့ဆိုပြီးတော့အကုန်လုံးပြင်ဆင်ထားပြီးဒါနဲ့ဘုရားလောင်းကရေမိုးချိုးပြီးတော့တခါလေတဏ္ဍာနန္ဒာတွေလိမ့်ချံပြီးတော့တခါလေကောင်းအောင်မုံမစားတော့ပြီးတော့တခါလေဆောင်းကိုယူပြီးတော့သူ့ဘုခဲထားတဲ့ဒီစောင်းတီးရမယ့်နေရာကိုသွားပြီးတော့အဲ့မှာထိုင်လူတွေကလည်းအဲ့မှာကြည့်နေတာလူပြေးသားကြီးကအော်တောင်းနေဖြစ်နေတကြမင်းကလည်းအဲ့မှာမထင်မရှားနဲ့မထင်မရှားသောခန္ဓာကိုယ်ဖြစ်လာပြီးတော့ကောင်းကင်မှာသူကနေတယ်ဘုရားလောင်းကဘုရားလောင်းနဲ့တကြမင်းသူတို့နှစ်ဦးသေးတာလည်းမြင်တယ်ဘုရားလောင်းကိုလည်းတကြမင်းကမြင်သလိုတကြမင်းကိုလည်းဘုရားလောင်းကမြင်တယ်ဒါနဲ့တပည့်ဖြစ်တဲ့မူသီကလည်းလာတာပေါ့တပည့်ဖြစ်တဲ့မူသီကလည်းသူတီးရမယ့်နေရာသူထိုင်ထိုင်နေကြတော့သူ့ဘေးမှာလည်းပဲလူတွေကချမ်းရမ်းပြီးတော့များနေတာအတခါတဲ့ဆရာနှစ်ယောက်ဆရာတစ်ဖက်နှစ်ယောက်တခါတဲ့တစ်ချိန်နဲ့တီးကြရိုင်းလူတီးတာဆရာတီးတဲ့အတန်းနဲ့တစ်ဖက်တီးတဲ့အတန်းအတူတူတီးကြတဲ့အခါကျတော့လူတွေကတခါတဲ့ဒီဆရာတစ်ဖက်နှစ်ယောက်စောင်းတီးတဲ့အတန်းတွေကိုနှစ်အလုံးမတန်းဆရာတီးတဲ့အတန်းနဲ့တစ်ဖက်တီးတဲ့အတန်းအမထက်ချက်မကွာဖြစ်လို့တခါတဲ့လက်ကုပ်ဩဘာပေးပြီးတော့အားပေးနေကြတာအဘိနေရတဲ့ခါကျတော့ကောင်းကင်ကရှိနေတဲ့တရားမင်းကဘုရားလောင်းကိုတခါလေသူရဲ့အတန်နဲ့ပေါ့ဒီတကိုးနဲ့တခါလေညွတ်တချောင်းကိုဖြတ်လောင်းဖြတ်လိုက်ဆိုပြီးတော့အဲ့လိုအမင်းပေးလိုက်တဲ့ခါမှာဘုရားလောင်းကစောင်းကျိုးလေးကိုဖြတ်လိုက်ဖြတ်လိုက်ပြီးတော့အဲ့စောင်းကျိုးဟာပြတ်သွားပြတ်သွားတော့တခါလေဒီပြတ်သွားတဲ့အစွန်းရဲ့အတန်ကထွက်လာပြတ်ပေမဲ့လို့လေပြတ်တဲ့အစွန်းကနေပြီးတော့အတန်ကထွက်နေသေးတာပဲနတ်ဆောင်လို့ဖြစ်နေတာပေါ့ဒါနဲ့မူသီကလည်းကဲသူတခြားပြရင်ငါလည်းတခြားပြမယ်ကွာဆိုပြီးတော့စောင်းကိုဖြတ်လိုက်တဲ့အခါမှာအဲ့ဖြတ်တဲ့စောင်းရဲ့ညှို့ရဲ့ဒီစောင်းရဲ့အကျိုးကအတန်မထွက်တော့ဘူး။အာဒါနဲ့ဆရာကနောက်တပည့်အတန်မထွက်တဲ့အခါကျတော့နာတခါတဲ့ဒီစောင်းကျိုးနှစ်ကျိုးကိုတခါဖြတ်ပြန်အောင်ဖြတ်ပြီးတော့တီးပြန်အောင်တီးပြန်ပဲလို့အဲ့ဒီစောင်းကျိုးသုံးခုနှစ်ခုမြောက်ကဒီစောင်းတန်ကလည်းထွက်နေပြန်အောင်ဟိုကလည်းတခါတဲ့ဖြတ်လို့မရဘူးဖြတ်လေအိုဘလဘလမြည်လေဆိုတဲ့အတိုင်းဖြစ်နေတဲ့အခါကျတော့နောက်3ခုမြောက်ဆောင်း4ခု5ခု6ခု9ခုတဲ့စောင်းညို့တွေကိုတစ်ခုချင်းတစ်ခုချင်းဖြတ်ပြီးတော့တီးပြတာတီးလိုက်တဲ့အခါကျတော့ဒီတက်တက်ဒီစောင်းညို့လေးကိုတီးနေုံနဲ့ဘုရားလောင်းရဲ့စောင်းသံဟာဘာရဏတိတစ်မျိုးလုံးကိုအော်အော်တောင်းနေတခါတဲ့ကြီးကြီးလင်းလင်းနဲ့ဟိမ့်နေအောင်ကြားပြီးတော့တခါတဲ့လူတွေကအဲ့ချိန်ကျတော့မှကတော့မှာပါလာတဲ့ပစိုးတွေဒီခမောက်တွေဒါတဲ့ပဝါတွေတခါတဲ့အကုန်လုံးလေးတခါတဲ့အပေါ်ကိုပြစ်လွားပြီးတော့ကျွေးကြကြတာဒါမှဒါဂௌတိလဆောင်းဆရာကဒါမှဂௌတိလဆောင်းဆရာကဆိုပြီးတော့ကျွေးကြတာပြီးတော့တခါတဲ့အဲဒီမှာသူတို့မှာပါလာတဲ့ဒီပစိုးတို့ပဝါတို့အကုန်လုံးမြတ်
မြောက်တော့ကောင်းတယ်ကိုမြောက်ပြီးဘုရားနောက်ကတော့စောင်းတဲ့လူကိုခါတယ်သူတို့မြောက်နေတော့မဲ့အဲ့ဒီကြည့်တဲ့ဘေးသက်ဒီစောင်းမြောက်တော့မဲ့ဘုရားလောင်းကလည်းစောင်းတဲ့လက်ကိုတခါတယ်ကောင်းရင်ပေါ့ပြက်လိုက်ပြက်လိုက်တင်လိုက်ခါမှာနတ်သမီး300တခါတယ်ရောက်လာပြီးတော့အဲ့ဒီမှာစောင်းသားနဲ့အတူကားကြတယ်အာတာယာညီညောင်းကတားနေတဲ့ခါကျတော့နောက်တော့ဒုတိယဖြစ်တဲ့ဒီစောင်းကိုတခါမြောက်လိုက်ပြန်အောင်မြောက်တဲ့ခါကျတော့တခါလေအဲ့လိုပဲနတ်သမီး300ရောက်လာပြန်အောင်နောက်3ခုမြောက်ဖြစ်တဲ့ဒီစောင်းကြီးကိုမြောက်လိုက်တဲ့အချိန်ခါမှာလည်းပဲကောင်းကင်ကိုပစ်လိုက်တဲ့ခါမှာ300 300နတ်သမီးတွေဆင်းဆင်းလာပြီးတော့အဲ့မှာကကြတဲ့ခါကျတော့အာကြည့်ရှုတဲ့ပုံကိုယ်တွေကတခါလေရှင်ဘရင်ကောပိဋကတ်တွေကောမျက်လုံးမမိတ်ပဲနဲ့တခါလေကြည့်ပြီးတော့မျက်လုံးကိုပြီးပြီးတော့တခါလေလဲငင်းခေါင်းငင်းတခါလေတရားနဲ့တရားပေါ်လေမျက်ရည်မျက်နှာတွေကဲတွေပြပြီးတော့တခါလေဒီဂေါတိလဆောင်းဆရာကြီးကိုချီးကျူးကြတာလူပေါင်းတွေကထားပြီးတော့ဆရာဆရာဆရာတော်တာဆရာအမတန်တော်တာပဲဆရာနဲ့ဆန်းကျင်ပဲဘလိုပုံကူမျိုးကမလုံးနိုင်ဘူးဆရာလောက်တော်တဲ့ပုံကူမတူနိုင်ဘူးဆိုပြီးတော့သူတို့မှပါလာတဲ့လာဘသက်္ကာရပူဇော်မှုတွေနဲ့သူတို့မှပါလာတဲ့နဲ့ခါတဲ့ပူဇော်ကြတာအဲပူဇော်ရတယ်မကဘူးတပည့်ဖြစ်တဲ့ဒီမူသီကကိုသိလဲသိငကောအရင်ချင်းလဲသိတဲ့ခါကျတော့ဟင်မင်းကတကယ်ကိုမှဆရာကိုအာခံတဲ့ကောင်တကယ်ကိုမှကားတဲ့ဒီမူသီကကိုမင်းဆရာကိုအာခံတဲ့ကောင်မှဆိုပြီးတော့ချင်းကြပြီးတော့တခါတဲ့တခါလေသူ့မူသီကကိုတခါလေလက်တီချီတွေကင်ပြီးတော့တခါလေခဲတွေဒုတ်တီလန်နေနဲ့တခါလေမှုံမှုံညံ့ညံ့အဲ့ဒီမှာတခါလေလူတွေကတေအောင်လှုပ်ပြလိုက်တာခြေတော်တွေပါနေကင်ပြီးတော့တခါလေမင်းဟာလာကွာဆရာကိုပုတုတဲ့ကောင်ဆိုပြီးတော့တခါလေမှုံမှုံညံ့ညံ့တခါလေအယူချီအောင်တက်ဖြတ်ပြီးတော့ခြေတော်တွေကင်ပြီးတော့ဟုတ်တခါလေမျက်ပုံနဲ့အမိုက်ပုံနဲ့သွားဆွန့်ပြလိုက်တာသွားဆွန့်ပြလိုက်တဲ့ခါကျတော့ဒါလေရှင်မင်းကလည်းပဲကလေးကောင်းကြီးပြီးတော့တခဲနဲ့တခါတဲ့အဲ့ဒီမှာဒါလေရှင်မင်းကနေပြီးတော့အမတန်နဲ့တဲ့လုံးအကြီးလို့မိုးကလည်းတခါတဲ့မိုးပေါ်ကမိုးတွေရွာချလိုက်တာတဲ့မိုးတွေရွာချလာမိုးတွေရွာချသလိုပဲတခါတဲ့ဒီရှင်မင်းကလည်းပဲကောင်းကြီးတွေပြီးတဲ့အခါကျတော့ဘုရားလောင်းကိုတခါတဲ့ပစ္စည်းဥစ္စာတွေအများကြီးလက်လာပါတွေပေးပူဇော်အဲ့လိုပဲမျိုးသူမျိုးသားတွေကလည်းလက်လာပါတွေနဲ့တခါတဲ့ပစ္စည်းဥစ္စာတွေနဲ့ပေးပူဇော်တရားမင်းကလည်းဘုရားလောင်းနဲ့အတူတကွပေါ်လေဒီဦးနဲ့ဒူတယောက်နဲ့တယောက်တခါလေအချင်းချင်းပြုတ်ပြီးတော့ဩပညာရှိဆိုတာဒီလိုပဲပညာရှိတဲ့ငါအသက်ဖို့အာဇာမီမြဲတောင်ကတဲ့ယထာကိုယူပြီးတော့သွားကြည့်ဆိုပြီးတော့မာတလိနတ်သားကိုဆေးလိုက်ပြီးတော့အေးမာတလိသွားလိုက်စမ်းဩမာဒီဒီမြဲတောင်ကတဲ့အာဇာမီမြဲတောင်ကတဲ့ဒီဝေဇယတာယထာမြတ်ကိုစီးပြီးတော့မင်းနောက်ပြီးတော့လိုက်ခဲ့တော့နောက်ပြီးသူလိုက်ခဲ့တော့ဆိုပြီးတော့သွားပြီးတော့တခါလေရှင်မင်းအဒီဗဒီတရားမင်းကလည်းပြန်သွားပြန်သူပြန်သွားတဲ့အခါကျတော့အဒီဘန္ဓုကလောင်ညာကြောက်ချာတဲ့မှာထိုင်နေတဲ့တရားမင်းကိုမြတ်သောမင်းကြီးတဲ့အရှင်တို့ဒီဘယ်ကိုကြွနေတာလဲလို့နတ်သမီးကမေးတော့တရားမင်းကပြောတယ်အဲ့ဒီနတ်သမီးတွေကိုဒီလိုငါဂေါတိလဆောင်းဆရာကြီးရဲ့ကိုသူ့ရဲ့သီလကုံတမာတိကုံပညာကုံတွေကိုငါချီးကျူးလို့လို့သူရဲ့သီလကိုလည်းကောင်သူ့ကိုကျေးဇူးဆက်လို့တဲ့လည်းကောင်ငါချီးမွမ်းလို့လို့ငါလူပြည်ကိုသွားတယ်တဲ့နတ်သမီးတွေကိုပြောပြတာနတ်သမီးတွေကလည်းကောင်းပါပြီသင်မင်းကြီးကျွန်တော်တို့လည်းအဲ့ဒီသင်ပြောတဲ့ဒီဂေါတိလဆောင်းဆရာကိုဖူးလို့ပါတယ်ဆိုပြီးတော့တခါလေနတ်ပြည်ကိုပင့်ပေးပါဆိုပြီးတော့နတ်ပြည်ကိုခါတယ်ပင့်ဆောင်ကြတာပေါ့ဒါနဲ့တရားမင်းကလည်းကောင်းပြီဆိုပြီးတော့မာတလိနတ်သားကိုခေါ်ပြီးအမမာတလိနတ်သားကောင်းပြီသင်အဲ့ဒီနတ်သမီးတွေကဂေါတိလဆောင်းဆရာကိုဖူးလို့တဲ့သွားကိုယ်ဒီလာဆောင်ရကိုဟောဝေဇယန္တယထာကြီးစီးပြီးတော့နတ်ပြည်ကိုသွားပင့်ဆောင်ခဲ့ဆိုပြီးတော့ဆိုတဲ့အခါကျတော့မာတလိနတ်သားကောင်းပါပြီဆိုပြီးတော့ဘုရားလောင်းသွားပင့်ပြီးတော့တခါလေသကြာမင်းကဘုရားလောင်းနဲ့တကွာတခါလေဝမ်းမြောက်ဝမ်းသာစကားတွေပြောပြီးတော့ဆရာတဲ့ဆရာရဲ့စောင်းသားအမတန်ကောင်းလုံးအားကြီးလို့ကျွန်တော်တို့ရဲ့နတ်ပြည်မှာရှိတဲ့နတ်သမီးတွေကလည်းနားထောင်လို့ပါတယ်အသင်တီးပြပါအောင်ဆိုတော့တခါလေမင်းကြီးတဲ့ကျွန်တော်တို့ရဲ့စောင်းသမားမိဒီမှာအတတ်ပညာကိုမိပြီးတော့မှအသက်မွေးရတာဖြစ်တဲ့အတွက်ကြောင့်အဖိုးရသည်ဖြစ်စေမရသည်ဖြစ်စေကျွန်တော်တို့ကတီးရတာပဲတဲ့ဆရာတီးခိုင်းမယ်ဆိုလို့ချင်းမင်းကြီးတီးခိုင်းတယ်ဆိုရင်ကျွန်တော်တီးပြရစီဆိုတော့တီးလဲခါကြတော့ဆရာတီးပါတီးတာတီးပါကျွန်တော်တို့အဖိုးကပေးပါမယ်ဆိုတဲ့ခါကြတော့တခါလေအဖိုးကကိုကျွန်တော်မလိုပါဘူးတဲ့ဒီနတ်သမီးတွေကျွန်တော်တီးလိုက်တဲ့ဒီအတန်ကိုကြားပြီးတော့သူတို့ရဲ့ကောင်းမှုကိုဆိုကုန်ဆိုတာပေါ့နော်ကျွန်တော်ဒီတီးလိုက်တဲ့အသံတွေဟာဒီနတ်သမီးတွေရဲ့တာငင်းချောင်းတဲ့အသံတွေကိုကြားရတဲ့အတွက်ကြောင့်ဒါသူတို့ကိုကျွန်တော်ကုသိုလ်ဖြစ်အနေနဲ့ပဲတီးပြပါမယ်ဆိုပြီးတော့ဆိုတဲ့အခါ
ခါတဲ့ဘုရားလောင်းကအဲ့ဒါအဲ့ဒီနတ်သမီးတွေကိုခါတဲ့ဒီဘာမှဒီတစိုးလက်ဆောင်မယူဘဲနဲ့ခါတဲ့တီးပြဂေါတိလဆောင်းဆရာကြီးကနတ်သမီးတွေကိုအဲ့ဒါခါတဲ့ငါဒီဆောင်းတီးပြမယ်ပေါ့နော်ကျွန်တော်တီးပြတဲ့ဒီဆောင်းဟာကျွန်တော်ရဲ့ကောင်းမှုကံတွေကိုသင်တို့ယုံပါကျွန်တော်ရဲ့ဒီဘဝကသီလတွေနဲ့လုံခြုံပြီးတော့တမာတိတွေပညာတွေနဲ့လုံခြုံလို့ကျွန်တော်ဒီဆောင်းကိုအမတန်တတ်တာကျွန်တော်ပြုရတဲ့ဒီကုသကောင်းမှုဟာနောင်မှသင်တို့ကိုကျွန်တော်ပြောမယ်ကျွန်တော်ဘာကြောင့်ဒီလိုဆောင်းပြီးဒီလောက်ကျွမ်းကျင်ရတာလဲဆိုတဲ့ခါကျတော့ကျွန်တော်နောက်မှပြောပြရစီဆောင်းကိုတီးရတားပြီးတော့အဲ့လိုပဲခေါင်းရပတ်လုံးနဲ့ဒီကိုခါတဲ့ဆောင်းတွေကိုတီးပြတဲ့ခါကျတော့ဆောင်းတွေကနတ်ဆောင်းတွေကိုတောင်နှွမ်းမှုသွားပြီးတော့ခေါင်းရမြောင်နေကစားပြီးတော့နတ်သမီးတွေဟာတခါတဲ့ကုသကံကောင်းမှုတွေကိုမေးတာပေါ့အသင်းဒီလောက်ဒီနတ်ဆောင်းတွေကိုတောင်မှနတ်ဒူရိယာတွေကိုတောင်မှနှွမ်းမှုသွားအောင်သင်ဟာဒီဆောင်းကြီးကိုတီးလိုက်တဲ့ခါမှာတီးတိုင်းဆောင်းရဲ့အသံဟာတာယာလုံးလုံးဘယ်လိုကောင်းမှုကုသိုလ်တွေများသင်ပြုခဲ့လို့လဲတသမီးတယောက်ကမေးတဲ့ခါကျတော့ကျွန်တော်ကတဲ့တရားသောနတ်သမီးတယောက်ရှိတယ်နတ်သမီးနတ်ကြီးကသဗ္ဗမြတ်စွာဘုရားပွင့်တော်မူတဲ့ကာလမှာယဟန်တစ်ပါးဟာဒီမြတ်သောအဝတ်ကိုလှူခဲ့တယ်တဲ့ဒီသင်္ကန်းလှူခဲ့တာပေါ့အဲဒီကသဗ္ဗမြတ်စွာဘုရားနတ်သမီးတစ်ပါးကသဗ္ဗမြတ်စွာဘုရားပွင့်တော်မူတဲ့ခါမှာယဟန်တစ်ပါးကိုသင်္ကန်းကောင်းပြီဆိုတဲ့သင်္ကန်းကိုလှူခဲ့တဲ့ကြောင့်တရားမင်းရဲ့အလို့ကျွေးဖြစ်တယ်တဲ့ဂေါတိလစောင်းစရာဟာအဲ့နတ်သမီးကိုနတ်သမီးတဲ့သင်ရှိဘွားတော်ကဘယ်ကောင်းမှုပြုလို့ဒီနတ်သမီးတစ်ထောင်အချမ်းရရှိတဲ့ဒီဟိုအစောင်းရောင်နေတဲ့ဒီအဝတ်တွေကိုဝတ်ပြီးတော့နတ်သမီးဖြစ်ရတာလို့လို့မေးတဲ့ခါမှာဂေါတိလစောင်းစရာရဲ့မေးတဲ့အချင်းရာကိုနတ်သမီးကဖြေတာအဲ့ဒါတပည့်တို့ဒီဝိမာဏဝတ္ထုမှလာတယ်အဘိကံနေနာဝနေနာယာတုံတိတ်တဲ့ဒီဒေဝတိဩဘာသန္တိဒိသာသဗ္ဗဩတတိဝိယတာရကာကေနတေတာရိသောနောကေနတေဣဒာမိစ္ဆတိဩဘာတိဇာတိဩဘာဩဘိဇန္တိဇာတိဘောကအေကေစီမနာသောပိယပုဇ္ဇာမိတံဒေဝီမာလူဘာဝေမနောတာဘုဒ္ဓကိမဂာတိပုံညာကေနတေဧဝံသလိဒ ानु ဘာဝေနဝံနောသဒေသဗ္ဗဒိသာပပတတိတိဝထုတ္တမရာဝထုတ္တမဓာယီဓာယီကနာရီပဝရဟောတိနရေသူနာရီသူဧဝံပိယရူပဓာယီကမနာပံဒိဗ္ဗံသာလဘတိဥပိစ္ဆာဌာနံတတမေပတ္တဝိမာနံဣစရာကာမဝဏ္နိမိဟမသမိဣစရာသဟာဟံပဝရပဒပုံညာနံဝိပါကံဒိနမေတ္တရိသောဝန္တော်ဒိနမေဣဒာမိစ္ဆတိဥပ္ပံဥပ္ပဇ္ဇတိသာမေဘောဃယေကေစီမနတာပိယဒိနမိဧဝံဇလိတာနုဘဝဝန္တော်သမေတ္တဗာတိတာပပတတိဒေဝနတမိယာတော်သင်္သင်သည်ဩတရိဩတရိမိရှိတဲ့ဒါရကဝိယကျေတကယ်သူသဗ္ဗခသိင္ကိုတိတာယမျက်နာတို့ကိုဩတရံတိထုံလင်းတော့ပါစေလျက်အဘိက္ခဏိနာလုံနပါသောဝဏိနာစင်ဖြင့်တိတ္တတိတိနတ်သမီးတင်ဟာလေဩတရီမီလို့တဲ့ဟဲ့ဒါရကကျေတာယလိုပဲတင်ဟာတင်းရဲ့ခန္ဓာကိုယ်ကြီးဟာခါတဲ့အယက်တကာမာဟုတကာတဲ့ဒီတင်းရဲ့အယောင်တွေဟာလွှမ်းမိုးပြီးတော့နေတယ်ကိနာပဲကြောင့်ဒီတင်ဤဝန္တော်အစင်းသည်ဒါရီသောထိုသောသဘောရှိသည်နိကေနအဘေကြောင့်ဒေသင်အားဣဒာဤနိနပြိ၌အိဇေတိပြေဆုံးနေသည်ကေနအဘေကြောင့်ဒေသင်အားကေကေစီခသိင္ကုံတော်မနတ်သောစိတ်ဖြင့်မနာတမနတ်သောစိတ်အားပြိယာချိယကုံတော်ဘောဂါစီစဉ်တို့သည်ဩပိဇန်ဤဖြစ်ကုန်၏သင်ဟာလေအစင်းလာရုံနဲ့မကဟုသင်ဟာကာလေသင်ရဲ့စီစဉ်ဥစ္စာကြီးကြည့်လိုက်လို့ရှိရင်ကြည့်တဲ့ပုံကိုယ်တိုင်းဟာအမတန်မှဒီဟိုစိတ်ထဲမှာနှစ်လိုပဲချစ်ခင်ပွဲအမတန်မြတ်မိုးလိုမြတ်နိုးပွဲဖြစ်ပါတယ်တဲ့မာနုဘဝေနာကြီးသောအမှုဘောရှိသောဒေဝိနတ်သမီးတန်တဲ့ကိုပု္ပ္ပာမိငါမေဤမလောတာဘုဒ္ဓလူဖြစ်ပြီဖြစ်သောသင်သည်ဂိမ်းပုံညာအဘေကောင်းမှုကိုအကားသည့်ပြုဟုသည်တွန်သင်သည်ကိနာအဘေကောင်းမှုကြောင့်ဧဝံဤသို့ဇလတာအမှုဘဝထွန်းတော်ပါသောအမှုဘောရှိသည့်အတိဖြစ်သည်ကိနာအဘေကောင်းမှုကြောင့်တေသင်ဤ
ဝန္တော်သာစင်သီလီတဝတိသာခတဲ့ကုံတော်ရမျက်နာတို့ကိုပပသတိထုံးမိုက်ဣတိတို့ပုတ်သတိမိသည်ရှိသောတင်ရလေဒါလည်းဒီတင့်ဟိုတခါငါပေးမယ်တဲ့တင်ရကုသိုလ်ကောင်းမှုဘယ်ကုသိုလ်ကောင်းမှုတွေကိုပြုလို့ဒီလိုတွေအယောင်ဆင်းနေလှပနေတာလဲဘယ်ကုသိုလ်တွေကောင်းမှုလို့ကောင်းမှုတွေကိုပြလို့ပြုလို့တင့်ဟာအယောင်ဆင်းနေလှပရုံတည်းမကတခါတဲ့အမတန်မှဒီကြည်ဝချမ်းသာပြီးတော့ကြည့်တဲ့ပုဂ္ဂိုလ်တိုင်းတင့်ကိုရှုမင်းကြီးလောက်အောင်ဖြစ်နေပါတယ်လို့မိတော့ဗန္ဒီရှင်မြာနရီသုသာရာဇာတို့တွင်၎င်းနာရီသုသာမိမတို့တွင်၎င်းဝဋ္ထုတ္တအဝဋ္ထုတ္တမထာယိကာမြတ်သောအလူဝတ္ထုကိုမြတ်သောအဝတ်ကိုလူသောနာရီမိမသည်ပေါ်ရာမြတ်သည်ဟောဒီဖြင့်ရာရီတော်လီဟုတ်လူဖြစ်စေဘွားတို့ကရာဇာပဲဖြစ်ဖြစ်မိမပဲဖြစ်ဖြစ်အဲ့ဒီသူတို့ကိုလှူပြီးဆိုရင်ယောက်ျားဆိုလည်းယောက်ျားမှာကောင်းတဲ့အဝတ်တွေကိုလှူတယ်မိန်းမဆိုလို့ရှိရင်လည်းမိန်းမမှာကောင်းတဲ့အဝတ်လို့ကိုလှူပါတယ်တဲ့အဲ့လိုချစ်ခင်ဝယ်သားရဝယ်ကောင်းတဲ့တာယာဝယ်ကောင်းတဲ့ဒီနှစ်သက်ဝယ်ကောင်းတဲ့အလှူကိုလှူခဲ့တဲ့တွေ့ကဒါနာရီထိုးမိန်းမဒီဌာနနတ်ပြည်ရသူအပိစ္ဆာကဲ့၍ဒေဝနဲ့နိုင်ဖြစ်သောမနာပန်နှစ်လိုဝယ်ဖြစ်သောဝတ္ထုကိုလည်းပတိရဤကျွန်ုပ်ကအဲ့ဒီလိုလှူဘွားတော့ကလည်းလေယောက်ျားလေးလှူမယ်ဆိုရင်လည်းကောင်းတဲ့အဝတ်မိမလှူတယ်ဆိုရင်လည်းကောင်းတဲ့အဝတ်တွေကိုလှူခဲ့လို့ကျွန်တော်ခုနတ်ပြည်ရောက်တဲ့ခါကျတော့ကဲကျွန်တော်ရဲ့အယောင်ဆင်းတွေကလက်ပါနေပါတယ်တဲ့ဘာလို့အရှင်ဘုရားတွန်းရှင်ဘုရားသည်တသမေကျွန်တော်ဤဝိပါဏဝိမံကိုပတ်တာရှိပါလို့အာကျွန်တော်သည်ကာမဝဏိနီနှလုံးဝဲသောစေရှိသည့်အတ္တမီဖြစ်အာကျွန်တော်သည်ဣစရာသဟဒာဣစရာသာဒနာနတ်သမီးတရာလို့တဲ့ပေါ်ရမြတ်တော့ဣဇရာနာသမီးသည်အသောအတ္တမီဖြင့်ပုံညာဏကောင်းမှုတို့ဝိပါကအကျိုးကိုပတ်တာရှိပါလို့ရှင်ပြ။ညာတပိတော်သည်ဟာဒီဣဇရာလို့ခေါ်တဲ့နာသမီးဖြစ်တဲ့အခါမှာတပိတော်ကအဲ့လိုနှစ်သက်ပွဲအစင်းနေနဲ့ပြည့်စုံတဲ့နာသမီးတထောင်နဲ့ခြံရံပြီးတော့တပိတော်နေရတယ်ဆိုတာတပိတော်ရှင်ဘွားတို့ကအဲ့လိုကုသိုလ်ကောင်းမှုအလူကိုတူခဲ့လို့ဗန္ဒီရှင်မြာတင်ရထုံမြတ်သောအလူဝလူအဝဲအလူဝလူချင်းကြောင့်မိတပိတော်ဤဝန်သောအစင်းဒီတာရီတော့ဤသို့သဘောရှိသောတင်နာတို့မြတ်သောအလူကြောင့်မိကျွန်တော်ဟာဣဒာဤနှက်ပြနေဣဇတိအကုန်လုံးပြည့်စုံဤတင်နာတို့မြတ်သောအဝတ်ကိုလူခဲ့တဲ့အတွက်ကြောင့်ရေကြီးစီခတ်သိမ်းကုန်သောမနာသောစိတ်အားပြာချရာကုန်သောဘောကစစ်စိန်တို့သည်မိကျွန်တော်ဟာဩပိစံဒီဖြစ်ကုန်တာလင်သည်ကျွန်တော်ဟာလေအဝတ်ထူးလို့ခေါ်တဲ့အဲဒီရန်တပါးကိုကသပမြတ်စွာဘုရားလက်ထက်တုန်းကလှူခဲ့တာနောက်တကလူပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်သူတို့ကိုလည်းပဲအဝတ်ပစိုးတွေဓမိန်နေလှူတဲ့အခါမှာမြဲမြံနုံနုံလှူခဲ့တဲ့တွေကြောင့်ကျွန်တော်ကအဲဒီနတ်ပြည်မှာခါရစည်းစိမ်ဥစ္စာတွေကိုစိတ်ထဲမှာတကယ်နှစ်သက်ဖွယ်ဖြစ်အောင်ကိုကျွန်တော်ကစည်းစိမ်တွေပေါ်များနေပါတယ်တင်းနာထုံမြတ်တဲ့အလူထုံမြတ်တဲ့အဝတ်အလူကြောင့်အာကျွန်တော်ဒီအေဝံဤသို့ဇလိတာနုဘာဝထွန်းတော်ပါသောအယောင်တလဲလဲရှိတဲ့အာနုဘောရှိသည့်အာမိဖြစ်မေကျွန်ုပ်ဤဝန်သောသာအစင်းဒီ၎င်းသဘာတိတာခတဲ့ကုံတော်ရမြင်တာတို့ကိုပပသတိဓမ္မဤဤတိသို့ဝိဇ္ဇတိဖြစ်၏တခါလဲသူကဘာလို့လဲဆိုတဲ့ခါကျတော့ကျွန်ုပ်ကလေလူဘွားတော့ကအဲ့ဒီလိုအဝတ်ထူးတွေကိုလူခဲ့လို့ကျွန်ုပ်မှာအယောင်တွေကလဲလာတယ်ဒါလဲကျွန်ုပ်ရဲ့အယောင်တွေကလဲအရာ၄မျက်နှာအရာ၁၀မျက်နှာအရာ၈မျက်နှာအကုန်လုံးထုံးလင်းနေတယ်နောက်တကရောက်နတ်သမီးတယောက်ကဆုံးကသွားတဲ့ယဟန်ကိုပူဇော်မယ်ဆိုပြီးတော့ပန်းလူတယ်။နောက်တရားနတ်သမီးတယောက်ကတော့ဇေဒီမာနန္ဒာဒီလက်ချောင်းလေးတွေကိုနန္ဒာချောင်းလေးတွေကိုလှူတယ်။နန္ဒာချောင်းဆိုတာဒီနန္ဒာအလေးတွေကိုဒီဖះကိုလှူတာပေါ့။နောက်နတ်သမီးတယောက်ကတော့အရသာခြုံတဲ့အရသာရှိတဲ့တတိကြီးငယ်လေးကိုလှူတဲ့နောက်နတ်သမီးတယောက်ကတော့မြတ်တဲ့အရသာရှိတဲ့ဒီအစားအသောက်တွေကိုလှူတဲ့နောက်နတ်သမီးတယောက်ကတော့မြတ်ကတ္တဗမြတ်စွာဘုရားဇေဒီတော်မှာကိုလည်းညိုလာရှိတဲ့နန္ဒာလက်ချောင်းလေးတွေကိုတခါတည်းအဲ့ဒီနန္ဒာချောင်းလေးတွေကိုလှူတယ်။နောက်နတ်သမီးတယောက်ကတော့ဒါယကာရဲ့အိမ်မှာလာနာနေတဲ့ခီးသွွားသူ့ရဲ့နတ်သမီးတယောက်ကလည်းဒီလူတယောက်ရဲ့အိမ်မှာလာနာနေကြတဲ့ခီးသွွားကြီးရဟယောက်ျားကြီးရဟမိမကြီးထားမှတရားနာတယ်။နောက်တယောက်တော့နတ်သမီးကတော့အဲ့ဒီနတ်သမီးကဒီကားတဲ့ဒီလေးမှာဆုံးဖုံးပေးတဲ့ရဟန်းကိုရေလူတဲ့တယောက်တော့နတ်သမီးကတော့အိမ်မှနေပြီးတော့မှတခါတည်းအမျက်မထွက်ပဲနဲ့ယောက်ျားမယောက်ျားယောက်မမိန်းမတွေကိုဝတ်ကြီးဝငယ်ပြုတယ်နတ်သမီးတယောက်ကတော့သူ့ဖို့ရတာတဲ့ခွဲချမ်းထားတဲ့ဒီပစ္စည်းဥစ္စာတွေကိုသီလရှိတဲ့ပုဂ္ဂိုလ်တွေကိုလူတဲ့နောက်နတ်သမီးတယောက်ကတော့သူ့အဲကျွန်မသူ့အိမ်မှာကျွန်မဖြစ်နေတဲ့သူ့အိမ်မှာကျွန်မဖြစ်နေတဲ့ပုဂ္ဂိုလ်ကိုအမျက်မှန်မရှိပဲနဲ့မိမိနဲ့
အတူစားသောက်ပေးကမ်းခြင်းကိုပြုတယ်ပြီးတော့မှကြားမင်းရဲ့အလုပ်ကျွေးတွေဖြစ်တယ်အဲ့ဒီလိုတခါတဲ့ဒီအများပြားဂေါတိလဝိမာနဝတ္ထုမှာလာတဲ့အတိုင်းပေါ့တခါတဲ့အဲ့လိုပြောကြတာပေါ့အလုံးစုံသောဒီ36သောနတ်သမီးတွေကသူတို့ရဲ့ကုသိုလ်ကောင်းမှုတွေကိုပြုတယ်ဆိုတဲ့အကြောင်းအဲ့လိုပြုလို့နတ်ပြည်မှာဖြစ်ရတဲ့အကြောင်းအဲ့ဒီကုသိုလ်ကောင်းမှုတွေကဘုရားလောင်းဒီအလုံးစုံသောဒီကုသိုလ်ကောင်းမှုတွေကိုဒီဘုရားလောင်းဂေါတိလဆောင်းစရာကြီးကမေးတာနတ်သမီးတွေကလည်းအဲ့ဒီဂေါတိလဆောင်းစရာကြီးအာကဲဟောကျမတို့ကတော့ကျမတို့ပြောတဲ့ကုသိုလ်ကောင်းမှုကိုပြုပြပါပြီကဲသင်ကတော့သင်ပြုတဲ့ကုသိုလ်ကောင်းမှုကိုဘုရားလောင်းကသူတို့ပြုတဲ့ကောင်းမှုတွေကိုဂါသာနဲ့ဖြေတယ်အဲ့ဒီစကားကိုကြားတဲ့အခါကျတော့ဘုရားလောင်းကပြောတဲ့အခါကျတော့ငါလဲတဲ့နတ်ပြည်ကိုရရွေးအနေငယ်မြဒီကောင်းမှုဖြင့်ရတဲ့စီစဉ်တွေကိုငါကြားရတယ်ပေါ့နော်ဒီလောက်လေးကုသိုလ်ကောင်းမှုလေးလှောက်တာတောင်မှဒီစီစဉ်တွေကိုရတယ်ဆိုရင်ငါရဲ့လူဖြစ်ဟာငါကောင်းတော့ရခြင်းပဲငါလူပြည်ပြန်ရလို့ရှင်တော့ငါဒါနသီလဘာဝနာတွေကိုသေးသေးချာချာပြုပြီးတော့ကုသိုလ်ကံတွေကိုပြုမယ်ဆိုပြီးတော့တခါတဲ့ငါလာရခြင်းဟာတော့နတ်ပြည်လာတာကောင်းသောလာရောက်ခြင်းပဲမဟုတ်တော့ခြင်းပဲကောင်းတဲ့မဟုတ်တော့ခြင်းပဲငါအတွက်အမတန်နစ်လိုပွဲရှင်းရှိတဲ့နတ်သမီးတွေကိုငါမြင်ရပြီနတ်သမီးတွေဟောတဲ့တရားကိုလည်းငါနာရပြီအဲ့တော့ငါဟာကုသိုလ်ကောင်းမှုတွေလူဘဝမှာအချိန်မကုန်သေးပဲအချိန်မကုန်စေပဲနဲ့ကုသိုလ်ကောင်းမှုတွေကိုပြုမယ်တရားတွေဆိုတာကုသိုလ်ကောင်းမှုပြုရင်နတ်ပြည်ရောက်ဖို့ဆိုတာစိုးရင်စရာမလို့ဒါကြောင့်မလို့အလူပေးခြင်းညီညီညွညွနေခြင်းကိုယ်နှုတ်နှလုံးကိုစောင့်သိခြင်းအင်းဒီဒီကိုစောင့်ပြီးတော့စောင့်စည်းပြီးတော့နေမယ်ဆိုလို့ရှိရင်နတ်ပြည်ကိုရောက်နိုင်ပါတယ်လို့ဆိုတော့အဲ့ဒီဥဒန်းကိုကျူးရတယ်ဒါနဲ့ဒီဘုရားလောင်းဂေါတိလစောင့်စရာကြီးကခொနည်းရောက်တဲ့ခါကျတော့ဒီဇာမန်နာမင်းကမတလိကိုခေါ်ပြီးတော့ကဲယထာကိုဆင်းပြီးတော့ဗာရာဏသီပြည်လူပြည်ပြန်ဖို့လိုက်ဆိုတော့မြတ်စွာဘုရားအလောင်းဗာရာဏသီပြည်ပြန်ရောက်နတ်ပြည်ကမြင်ခဲ့တဲ့အကြောင်းတွေကိုလူတွေကိုဟောကြားပြောကြားပြီးတော့အဲ့ချင်းကဆက်ပြီးတော့လူတွေကလည်းနတ်သမီးတွေရဲ့ဒီကိုရွေ့မျက်မြင်တွေ့ခဲ့တဲ့အကြောင်းတွေကိုဘုရားအလောင်းကဟောပြလို့ကုသိုလ်ကောင်းမှုတွေပြုပြီးတော့အဲ့ဒီမှာနောက်ဆုံးဒါဂေါတိလဆောင်းစရာကြီးရဲ့တရားကိုနာကြပြီးကုသိုလ်ကောင်းမှုပြုကြတယ်ဒီဒေသနာကိုဆောင်းတဲ့အခါကျတော့မြတ်စွာဘုရားကချက်သားတို့တဲ့အဓိကတော့ကမူသီလာလို့ခေါ်တဲ့စောင်းမဆဲစောင်းစရာဟာအခုဒေဝရတ်ပဲတဲ့ဒေဝရတ်ကအဲ့တော့ကမူသီလာစောင်းစရာဖြစ်မှုတယ်အဲ့တော့ကအနုရုဒ္ဓလို့ခေါ်တဲ့ငါရဲ့ချစ်သားအနုရုဒ္ဓကတရားမင်းဖြစ်မှုတယ်တဲ့ယခုကအာနန္ဒာအရင်တော့ကဒါမင်းဖြစ်ခဲ့မှုတယ်ငါဘုရားကတော့အဲ့ဒီတော့ကဂေါတိလာစောင်းစရာဖြစ်မှုတယ်ဘယ်ရာမျိုးမဆိုအတ္တပညာဆိုတာဆရာနဲ့ပြိုင်မယ်ဆိုရင်ဒါပြစည်းတတ်တယ်တဲ့အတ္တပညာသင်ဆရာအပညာအတုပိုင်ပြန်ပဲပြုလူတို့ယုံမုံကယူလူတို့ငါမုံအတ္တပညာတွေကိုဆရာနဲ့ပြိုင်မယ်ဆိုရင်လူတို့တွေကမုန်းနိုင်တယ်ဆိုတဲ့ဒီပြစည်းသွားတဲ့အကြောင်းကိုပေါ့ဆရာနဲ့ပြိုင်ရင်မတူလို့ရှင်မတူရဘူးမတူရဘူးဆိုတာတူလို့ရှင်ပြစည်းတတ်တယ်ဆိုတဲ့အကြောင်းကိုဂေါတိလစောင်းဆရာရဲ့ဆက်ဒီမှာရင်ဘုန်းကြီးတို့ဒီကုန်းချုပ်အဆုံးသတ်ပါတယ်ဒါကြောင့်အလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဒါနသီလဘာဝနာတွေကိုပြုရင်လည်းနတ်ပြည်ကိုရောက်နိုင်တယ်ဆိုတာဟိုဒီဂေါတိလစောင့်ဆရာကြီးကဟောကြားသွားလို့လူတွေအဲ့ဒီလူပြည်မှာဒါနသီလဘာဝနာတွေကိုနှုတ်နှလုံးသုံးပါးကိုစောင့်ထိန်တဲ့ကုသိုလ်ကောင်းမှုတွေကိုပြုတယ်ဒါပြင်မကောင်းတာတွေကိုပြုတဲ့ပုံကိုယ်တွေကအပင်ငရဲသွားမယ်ဆိုတာသိကြတာဖြစ်နေတဲ့အတွက်ကြောင့်ကုသိုလ်တရားများများများပြုနိုင်ကြပါစေဘဝတုသဗ္ဗမေလံရကံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓါနုဘာဝေနသရာဒုက္ခိဘွန်တုတေဘဝတုသဗ္ဗမေလံရကံတုသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘာဝေနသရာဒုက္ခိဘွန်တုတေဘဝတုသဗ္ဗမေလံရကံတုသဗ္ဗဒေဝတာသဗ္ဗတံဃာနုဘာဝေနသရာဒုက္ခိဘွန်တုတေသဗ္ဗမေလံခသေသောပိစ္ဆုတ်ပံသန္တရာစိဝါချက်သာမြတ်ခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသီဘောဝတ္ထုဖြစ်ပါစေတည်းသဗ္ဗဒေဝတာခတ်သိင်္ဂုံသောနတ်မြတ်တကောင်းနာပေါင်းတို့သည်ရခန္တုအစဉ်ဆောက်ရှောက်ကြပါစေကုန်တည်းသဗ္ဗဗုဒ္ဓနုဘဝေနသခတ်သိင်္ဂုံသောဘုရားရှင်တို့ဤကုန်သောအနုဘောတော်ကြောင့်၎င်းသဗ္ဗဓမ္မနုဘဝေနသခတ်သိင်္ဂုံသောတရားတော်တွင်ကုန်သောအနုဘောတော်ကြောင့်၎င်းသဗ္ဗသံဃာနုဘဝေနသခတ်သိင်္ဂုံသောသံဃာတော်တွင်ကုန်သောအနုဘောတော်ကြောင့်၎င်းဒေတော်မကတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားယဉ်ရှိမှုပြည်သူပြည်သားအားလုံးတို့နဲ့အတူဤကဘာသူကဘာသာအားလုံးတို့အားတရားခါခတဲ့သူခီကိုရောစိတ်ပါနှပြချမ်းမှချမ်းသာ၍အစစာရာရာအောင်မြင်ချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း